မြန်မာဆက်ရှိသူစကွန်ညာစေမူညာအခဏတရားမှာမိမမပေးတဲ့နာရှေကနာမယေစတေတရားမှာငုံကမလေးဒီနာရှေကနာမယေဝါမရဒီညာမိမမပေးညာနာရှေမဒါလီမိချာရမနီမိုက်ဒီရေတရားမှာပေးတော့ငါလို့မိမမပေးတဲ့နာရှေကနာမပေးတရားမှာစေမူမိရမချင်းညာလောဘေကခူချာမတင်ငုံငါလို့ရေဒီနီဆာဆူမိဒေဆူဘူနာရှေဒါလီနာမှာမိချီအမျိုးရှိခပြီမိမရှာတဲ့စတဲ့မိကိုမြကုကနာမှာမိစတဲ့ရေဒီဝါကိုကြာမတင်နေကြောမငုံလောညာရေစခပြီဘာကိုတတိဖို့ကောင်းနိုင်နေဟာတိဖို့ကောင်းနိုင်နေမြမတဲ့ဒီနာရှေကနာမှာတေးရရလို့ကမလီမချီနာဆေဒီရေစနနီတဲ့မဆဆဘူးနိုင်နေလောဝါကိုကြာနာမှာရရလို့လိုလီမိသားမှာဟူလီတာမှာကွာပြီမိချီနာမှာရေစနီရှယ်လို့ရေစညာလို့ဒီဝါကမတဲ့အချင်းငယ်မင်းနာနာကလေးဒီမိမမဆရှိတူစုပဒီဒေတာကလန်ကိုမိမအင်းနာမဆရှိတူစင်ညာရခတူလီထီစာချင်းစုပဒီဒီစလီစုကချင်းလာလို့